လွန်ခဲ့တဲ့နှစ်ပေါင်းတန်းတရာလောက်ကကျွန်တော်တို့ရဲ့ကဘာကြီးဟာဒီနေ့ခေတ်ပုံစံနဲ့လုံးဝမတူပါဘူးလူသားတွေလည်းမရှိသလိုကြောက်ဖို့ကောင်းတဲ့ဒိုင်နိုဆောဆိုတဲ့သရဝါကြီးတွေကသာဒီကဘာကြီးကိုအုပ်စိုးခဲ့တာပါဒါပေမဲ့ဒိုင်နိုဆောတွေရဲ့ခေတ်ကိုဆုံးသတ်ဖို့နဲ့နောက်တစ်ချိန်လူသားတွေပေါ်ပေါက်လာဖို့အတွက်အဆိုးဝါးဆုံးအရာတစ်ခုဖြစ်ပွားခဲ့ပါတယ်အချိန်ကာလအားဖြင့်တော့လွန်ခဲ့တဲ့နှစ်သန်းပေါင်း66သန်းခန့်လောက်ကဒိုင်နိုဆောတွေအတွက်အဆိုးဝါးဆုံးနေ့ကိုရောက်ရှိလာခဲ့ပါတယ်အေရက်တောင်လောက်ရှိတဲ့အေယာမအုတ်ကခဲကြီးဟာ AK-47 ကြီးစံထက်28ဆပိုမြန်တဲ့အချိန်နဲ့ကဘာကြီးပေါ်ကိုကြားရောက်လာခဲ့ပါတယ်။အဆိုပါကြားရောက်ပေါက်ကွဲမှုကဂျပန်နိုင်ငံဟီရိုရှီမာမြို့ပေါ်မှာပေါက်ကွဲခဲ့တဲ့နျူကလ িয়ার ဘုံတန်းတရာနဲ့ညီမျှပါတယ်။အဲ့ဒီပေါက်ကွဲမှုကကဘာပေါ်မှာရှိတဲ့သက်ရှိမျိုးစိတ်တော်တော်များများကိုမျိုးတုံပြောက်ကွယ်သွားစေခဲ့တာပါ။အဆိုပါမျိုးတုံပြောက်ကွယ်သွားတဲ့တိရစ္ဆာန်တွေမှာဒိုင်နိုဆောတွေလည်းပါဝင်ဖြစ်ပါတယ်။ဒိုင်နိုဆောတွေဟာနှစ်ပေါင်း165သန်းလောက်ထိအုပ်စိုးခဲ့ပါတယ်။ဒါပေမဲ့ဒိုင်နိုဆောတွေအားလုံးတစ်ချိန်နဲ့တစ်ပြိုင်နဲ့သေဆုံးခဲ့ကြတာတော့မဟုတ်ပါဘူး။နောက်ဆုံးခရစ်တေးရှက်ခေတ်ထိတိုက်ကြီး9တိုက်စလုံးမှာမျိုးစိတ်1000ကျော်နေထိုင်ခဲ့ကြပါသေးတယ်ဂျိုးတဲ့ကြောင့်ဖြစ်ပေါ်လာတဲ့ကြောက်မက်ဖွယ်သေဆုံးမှုများအပူရှိန်မြင့်မားလာခြင်းတောမီလောင်ခြင်းပေါက်ကွဲမှုလိုင်းများငလျင်တွေနဲ့ဆူနာမီတွေဟာကမ္ဘာပေါ်ကသက်ရှိတွေအတွက်သိမ်မစ်တမန်ဖြစ်လာခဲ့ရပါတယ်။ဒါ့အပြင်ဂျိုတင်ကြားရောက်တဲ့နေရာရဲ့မိုင်1500ပတ်ပတ်လည်ကသရဝါတွေဟာစက္ကန့်ပိုင်းတွင်သေဆုံးခဲ့ရပါတယ်။အဲ့ဒီပေါက်ကွဲမှုမှာတခြားသောသက်ရှိ25ရာခိုင်နှုန်းလောက်ကျန်ရှိတယ်လို့ဆိုပေမဲ့လေထုနဲ့ပူရှိန်တွေကြောင့်သေဆုံးကြရပြန်ပါတယ်။တန်ချိန်25ထရီလီယံခန့်ရှိတဲ့မြေကျွေးတွေဟာလေထုထဲမှာပြန့်နှံ့သွားပြီးကဘာကြီးဟာလည်းအရင်ကထက်ပူနွေ့လာခဲ့ကမိုးရွာချလာတဲ့အခါမှာကဘာကြီးဟာမီးဖိုကြီးတစ်ခုလိုပူပြင်းခဲ့ပါတယ်။အဲဒါကြောင့်ပဲကဘာပေါ်ကသစ်တောကြီးတွေထဲမှာမီးလောင်ကျွမ်းတာတွေဖြစ်ပေါ်လာခဲ့ပါတယ်။အဆိုပါခေတ်ကသရဝါတော်တော်များများဟာသေဆုံးခဲ့ကြပြီးအနည်းငယ်လောက်သာအသက်ရှင်ခဲ့ပါတယ်။ဒါပေမဲ့ရှုံနှုံတွေနဲ့ဆိုးဆုထူထပ်တဲ့သစ်တောတွေတဲကဒိုင်နိုဆောအနေငယ်တော့ကြန့်ရှိနေပါတယ်။အဆိုပါဒိုင်နိုဆောကြီးတွေဟာကြီးမားတဲ့ဒိုင်နိုဆောမျိုးစိတ်တွေတော့မဟုတ်ပါဘူး။သိငယ်တဲ့ဒိုင်နိုဆောတွေနဲ့ရွယ်မရောက်သေးတဲ့ဒိုင်နိုဆောတွေသာဖြစ်ပါတယ်။ဒါပေမဲ့ကြန့်ရှိတဲ့မျိုးစိတ်တွေအတွက်ကလည်းဒုက္ခတွေကမပြီးဆုံးသေးပါဘူး။မီးလောင်မှုတွေနဲ့လွင့်စင်လာတဲ့ရာဝတ္ထုတွေပြင်ဖုံမုံတွေနဲ့မီးကိုခဲတွေကကောင်းကင်ရံကိုဖုံးလွှမ်းသွားခဲ့ပြီးကဘာကြီးပေါ်မှာနေရောင်ပြောက်ကွယ်သွားခဲ့ပါတယ်။နေရဲ့လင်းအောင်မကြရောက်တော့တဲ့အတွက်ပူချိန်ကလည်းကြာဆင်းလာခဲ့ပြီးနောက်ဆုံးမှာ20ဒီဂရီစင်တီဂရိတ်အထိကိုကြာဆင်းသွားပါတယ်။ဒါအပြင်ကဘာကြီးကလည်းမှောင်မိုက်သွားပြီးအေးခဲနေတဲ့ကဘာကြီးဟာဒိုင်နိုဆောတွေကိုသေဆုံးသွားစေခဲ့ပါတယ်။ကဘာပေါ်ကအသားစားသရဝါတွေဟာလည်းအစာပိုင်းမှာအသေးကောင်းတွေများပြားတာကြောင့်အသက်ရှင်သန်နိုင်ခဲ့ပေမဲ့အပင်စားသရဝါတွေကတော့တောမီလောင်မှုတွေကြောင့်အလင်းမြန်သေဆုံးခဲ့ရပါတယ်။အပင်စားသရဝါတွေသေဆုံးပြီးတဲ့နောက်မှာမရှိမနှောင်အသားစားသရဝါတွေလည်းသေဆုံးခဲ့ရပြန်ပါတယ်။ပညာရှင်တွေကတော့ဥက္ကကဲကြားရောက်ပေါက်ကွဲမှုပြီး15နှစ်ကြာမှဒိုင်နိုဆောမျိုးစိတ်အလုံးပျောက်ကွယ်သွားတယ်လို့ဆိုပါတယ်။ဒါပေမဲ့2013ခုနှစ်ကလေးလာမှုတစ်ခုမှတော့ဒိုင်နိုဆောတွေဟာဥက္ကကဲပေါက်ကွဲမှုပြီးနှစ်ပေါင်း3300ခန့်နေထိုင်ခဲ့ကြသေးတယ်လို့ဆိုကြပါတယ်။အဲဒီနောက်မှာတော့နို့တိုက်သရဝါတွေဟာရွယ်စားကြီးမားလာပြီးအင်းဆက်ပုံမှရေတက်များပြားလာခဲ့ပါတယ်။လိမ့်နဲ့မိချောင်းတွေကလည်းပေါ်ပေါက်လာခဲ့ပြီးကဘာသစ်တစ်ခုကိုပြောင်းလဲဖို့ဥတီလာခဲ့ပါတယ်။နောက်ပိုင်းမှာတော့ကျွန်တော်တို့လူသားတွေနေထိုင်နိုင်တဲ့စီနိုဇိုတွေခေတ်စတင်လာခဲ့ပါတယ်ဒီကနေ့ရဲ့တင်ဆက်မှုလေးကတော့ဒီလောက်ပါပဲဗီဒီယိုလေးကိုကြိုက်နေသက်တယ်ဆိုရင် like လေးပေးပြီး channel လေးကို subscribe လုပ်ခဲ့ကြဖို့တောင်းဆိုလိုက်ရပါတယ်